ဒုတိယအကြိမ်ပြည်တော်စုလွှတ်တော်ပြည်သူလွှတ်တော်နဲ့အမျိုးသားလွှတ်တော်တွေရဲ့တက်တမပုံမှန်အစည်းအဝေးတွေကိုဇန်နဝါရီလ15ရက်နေ့ဒီကနေ့မှာနေပြည်တော်မှာစတင်ကျင်းပခဲ့ပါတယ်။ပြည်သူလွှတ်တော်အစည်းအဝေးနဲ့အမျိုးသားလွှတ်တော်အစည်းအဝေးကိုနက်နက်10နာရီပြည်တော်စုလွှတ်တော်အစည်းအဝေးကိုမိုးလဲတနားရီခွဲအချိန်မှာကျင်းပခဲ့တာပါ။ပြည်တော်စုလွှတ်တော်တက်တမပုံမှန်အစည်းအဝေးမှာ 2018-2019 ဘဏ္ဍာနှစ်မတိုင်မီကြာကာလ6လဖြစ်တဲ့2018ဧပြီလကနေစက်တင်ဘာလအထိအတွက်အမျိုးသားစီမံကိန်းဥပဒေကြံပြည်ထောင်စု၏ဗန္ဓာငွေအရာအသုံးဆိုင်ရာဥပဒေကြံပြည်ထောင်စု၏အခွန်အခောက်ဆိုင်ရာဥပဒေကြံတို့ကိုဆွေးနွေးအတည်ပြုခဲ့ကြမှာဖြစ်တယ်လို့ပြည်ထောင်စုလွှတ်တော်နာယကမန်းဝင်းခိုင်တန်းကပြောပါရယ်။ဒါအပြင်နိုင်ငံတော်သမ္မတထံကသဘောထားမှတ်ချက်နဲ့ပြန်လည်ပေးပို့လာတဲ့ဥပဒေကြံနှစ်ခုနိုင်ငံတကာချင်းငွေကိစ္စတစ်ခုတို့အပါအဝင်လွှတ်တော်အသီးသီးမှကြန့်ရှိနေတဲ့ဆောင်ရွက်ဆဲဥပဒေကြံတွေကိုလည်းအတည်ပြုပြဋ္ဌာန်းနိုင်မှုဦးစားပေးအလိုက်ဆက်လက်ဆောင်ရွက်ကြရမယ်လို့နာယကမန်းဝင်းခိုင်တန်းကပြောပါရယ်ဆက်လက်ပြီးနာယကမန်းဝင်းခိုင်တန်းကပြည်တော်စုအစိုးရအဖွဲ့ကတင်ပြလာတဲ့စီမံကိန်းလုပ်ငန်းတွေနဲ့ရောင်းငွေသုံးငွေတွေကိုစစ်ဆေးကြတဲ့အခါမှာမဲဆန္ဒရှင်ပြည်သူတွေရဲ့လိုအပ်ချက်နဲ့တိုင်းပြည်ရေရှည်ဖွံ့ဖြိုးတိုးတက်ရေးအတွက်အလေးထားဆောင်ရွက်ကြဖို့တိုက်တွန်းပြောကြားခဲ့ပါရယ်ပြည်တော်စုအစိုးရအဖွဲ့ကတင်ပြလာတဲ့စီမံကိန်းလုပ်ငန်းများနဲ့ရောင်းငွေသုံးငွေများကိုစစ်ဆေးကြတဲ့အခါမှာလည်း6လကာလနဲ့ကန့်ညီပြီးမဲဆန္ဒရှင်ပြည်သူတွေရဲ့လက်တော်လိုအပ်ချက်နဲ့တိုင်းပြည်ရေရှည်ဖွံ့ဖြိုးတိုးတက်ရေးအတွက်ကန္တလိုက်ဒေသလိုက်လက်တော်ဖြည့်ဆည်းပေးရမယ်လိုအပ်ချက်တွေကိုအထူးအဆုံးဖြစ်အောင်ဖြည့်ဆည်းနိုင်ရေးအလေးထားပြည်သူ့လွတ်တော်တက်တမပုံမှန်အစည်းအဝေးကာလအတွင်းဆွေးနွေးရမယ့်ဥပဒေကြမ်း16ခုအစိုးရအနေနဲ့စက်တမပုံမှန်အစည်းအဝေးမှာတင်သွင်းပြီးဆွေးနွေးဖို့ကြံရှိတဲ့အစိုးတစ်ခုနဲ့အသစ်ဖြစ်အစိုး10ခုရှိပြီးမိဂုံးတွေအနေနဲ့စက်တမပုံမှန်အစည်းအဝေးကနေတက်တမပုံမှန်အစည်းအဝေးကိုပြောင်းရွှေ့မင်းမြန်ထားတဲ့ကျေပွင့်ပြမိဂုံး122ခုအပါအဝင်အသစ်ဖြစ်ကျေပွင့်မိဂုံး128ခုရှိရလို့သိရပါဗျ။